အခုလိုမျိုး logo ရေးဆွဲတဲ့နည်းလမ်းလေးတွေကိုကို့မှာပိုင်ပိုင်နိုင်နဲ့ကျွမ်းကျွမ်းကျင်ကျင်တက်မြောက်ထားတယ်ဆိုလို့ရှိရင်နောက်ပိုင်းမှာမိတ်ဆွေတို့အတွက်အပေါ်ဝင်ငွေတစ်ခုအနေနဲ့ပြန်လည်ပြီးတော့ရှာဖွေနိုင်မှာပဲဖြစ်ပါတယ်မိတ်ဆွေများအားလုံးပဲမင်္ဂလာပါ TNG Channel မှာကြိုဆိုပါရစေဒီနေ့ဗီဒီယိုဖိုင်ထဲမှာဆိုလို့ရှိရင်တော့ကို့မှာဖုန်းလေးတစ်လုံးရှိုံနဲ့အမိုက်စား logo တစ်ခုဘယ်လိုရေးဆွဲရမှာလဲဆိုတာကိုဒီဗီဒီယိုဖိုင်ထဲမှာအသေးစိတ်မျှဝေပေးချင်ပါတယ်ဟုတ်ပါတယ်ယနေ့ခေတ်မှာဒီ logo ရေးဆွဲတဲ့နည်းပညာမှာဆိုလို့ရှိရင်လည်းကို့မှာပိုင်ပိုင်နိုင်နဲ့ကျွမ်းကျွမ်းကျင်ကျင်တက်မြောက်ထားတယ်ဆိုလို့ရှိရင်တော့နောက်ပိုင်းတွေမှာဒီ logo ရေးဆွဲတဲ့နည်းလမ်းလေးတွေနဲ့ကို့မှာအပေါ်ဝင်ငွေတစ်ခုအနေနဲ့ပြန်လည်ပြီးတော့ရှာနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်ဒီဗီဒီယိုဖိုင်လေးကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်တော့အဆုံးထိလိုက်ပါကြည့်ရှုပေးကြဖို့မေတ္တာရပ်ခံချင်ပါတယ်အစီအစဉ်လေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်တို့ရဲ့ TNG channel မှာဆိုလို့ရှိရင်တော့နည်းပညာများ online ငွေရှာနည်းများနဲ့ software အသုံးပြုနည်းများစသဖြင့်နည်းပညာပေါင်းများစွာအမြဲတမ်းတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe မနေရသေးဘူးဆိုလို့ရှိရင်တော့ဗီဒီယိုဖိုင်အောက်မှာရှိတဲ့နဲ့ရောင်စာတန်း subscribe ကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့ခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းကိုပါနှိပ်ပြီးအော်ကိုရွေးထားပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တင်တဲ့ဗီဒီယိုဖိုင်တစ်ကမိတ်ဆွေရဲ့ဖုန်းပါးပေါ်မှာ notification လေးတွေရောက်လာမှာပဲဖြစ်ပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဗီဒီယိုဖိုင်လေးကိုစလိုက်ပါမယ်ပထမဆုံးအနေနဲ့မိတ်ဆွေရဲ့ဖုန်းထဲမှာဒီ Pageless ဆိုတဲ့ application လေးရှိထားဖို့တော့လိုအပ်တာပေါ့နော်ဒီ application ကတော့မိတ်ဆွေတို့လွယ်လွယ်ကူကူနဲ့ဒီ Play Store ပေါ်မှာတွားပြီးတော့တောင်းနိုင်ပါတယ်ဟုတ်ပါပြီကျွန်တော်တို့တောင်းပြီးတော့ဒီ application ကိုဝင်လိုက်ပြီဆိုလို့ရှိရင်တော့ဝင်ချင်းမှာတော့အခုလိုမျက်နှာပြင်ကျွန်တော်တို့မြင်တွေ့ရမှာပဲဖြစ်ပါတယ်ဒီမျက်နှာပြင်ကျွန်တော်တို့ရောက်ရှိလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဇာလေးကိုတော့ကျွန်တော်အရင်ဆုံးကျွန်တော်တို့ဖြတ်ပြရမှာပေါ့နော်ဖြတ်ပြဖို့အတွက်ကကြတော့ကျွန်တော်ဒီအပေါ်ဆုံးမှာဒီအပေါ်ဆုံးပယ်ဖက်တောက်မှာရှိတဲ့ဒီခဲတံဘေးနားလေးမှာရှိတဲ့အမိုက်ပုံးလေးကိုတစ်ချက်နှိပ်ပါပြီးတော့ OK ကိုထပ်ပြီးနှိပ်လိုက်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့အခုမှာ logo ရေးဆွဲမှာဖြစ်တဲ့အတွက်ဒီအခုကျွန်တော်တို့မြင်တွေ့ရတဲ့ဒီမျက်နှာပြင်မှာရှိနေတဲ့ site လေးတွေဒါကတော့ logo site ပဲဖြစ်ပါတယ်တကယ်လို့ဒါဒီနေရာမှာမိတ်ဆွေတို့ကဒါ logo site မဟုတ်သေးဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ site လေးတွေကိုရွေးချယ်ဖို့အတွက်ကဒီနေရာမှာပေါ့နော်ဒီနေရာမှာသူက၄တောင်ကွက်လေးနဲ့နှစ်ထပ်ထပ်ထားတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါအခုလိုမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်ဒီနေရာမှာရှိတဲ့ဒီ image site ကိုတစ်ချက်နှိပ်လိုက်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာဒီကောင်ကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်တော့ကျွန်တော်ဒီမှာပေါ့နော် square ဆိုတဲ့ဟာကိုနှိပ်လိုက်ဒါမှမဟုတ်လို့ရှိရင် profile picture ဆိုတဲ့ဟာကိုနှိပ်လိုက်မယ်ဆိုလို့ရှိရင် OK ထပ်နှိပ်လိုက်ဒါဆိုလို့ရှိရင်လည်းဒီ site ပါပဲเนาะဟုတ်ပြီဒါဆိုရင်တော့ပထမဆုံးအနေနဲ့ဒီနေရာမှာကျွန်တော်ကဒီမိတ်ဆွေတို့အတွက်ကိုဒီကနေ့ဘာကိုလုပ်ပြမှာလဲဆိုတော့ကျွန်တော်စာပေါ့เนาะစာလုံးတစ်လုံးနဲ့ဒီ logo လေးတစ်ခုကိုကျွန်တော်ဖန်တီးပြပါမယ်ဟုတ်ပြီဒါဆိုရင်တော့အသေးစိတ်ကိုတော့အလိုမျိုးပေါ့နော်ဒီ setting ရဲ့အသေးစိတ်ကိုတော့ကျွန်တော်တို့ရှင်းပြလို့အဆင်မပြေနိုင်ဘူးပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ video file အရန်ရှည်တော့မှာဆိုလို့ပေါ့နော်ဒါကြောင့်မို့ဒီ video file ထဲမှာတော့ကျွန်တော် logo လောက်ထားတဲ့ပုံစံကိုကျွန်တော်ဘယ်အနေဘယ်လိုယူထားလဲဆိုတော့မျိုးစလို့တေချာကြည့်ထားပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့တွားပါမယ်ပထမဆုံးအနေနဲ့ကျွန်တော်ကစကလုံးတစ်လုံးနဲ့လုပ်ပြပေးမှဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာဒီရှိတဲ့ဒီ A ဆိုတဲ့နေရာကိုတစ်ချက်လောက်တွားပါမယ်ပြီးရင်တော့ကျွန်တော်ဒီနေရာမှာtag ဆိုတဲ့ဒီဟောပေါ့နော်ဒီအပေါင်းပုံစံကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်တော့အခုလိုမျိုးပေါ်လာပြီဆိုရင်တော့ခဲတံကိုတစ်ချက်ထပ်ပြီးနှိပ်လိုက်ဒီခဲတံကိုနှိပ်လိုက်ပေါ့နော်ပြီးရင်တော့ကျွန်တော်ဒီနေရာဒီစာလေးကိုတစ်ချက်လောက်ဖြတ်လိုက်ဖြတ်ပြီးရင်ကျွန်တော်ကမိတ်ဆွေတို့ကိုခဏလှုပ်ပြပေးမှာကကျွန်တော်ကဘာလှုပ်ပြမိမှာလဲဆိုတော့ကျွန်တော်တို့ဒီ K ပေါ့နော်ဒီ K တစ်လုံးနဲ့ကျွန်တော်ယူပြပါမယ်ပြီးရင်တန်းကိုတစ်ချက်နှိပ်လိုက်ဒါဆိုရင် OK ကိုထပ်ပြီးနှိပ်လိုက်ပါပြီးရင်တော့အခုလိုမျိုးစာလုံးကနည်းနည်းတေးနေရပေါ့နော်တေးနေတာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်အပေါ်နည်းနည်းဆွဲလိုက်ပြီးရင်ကျွန်တော်ဒီမှာရှိတဲ့ဒီ T နှလုံးပုံစံကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်တော့ဒီကောင်ကိုကျွန်တော်တို့စာလုံးနည်းနည်းချဲလိုက်ပါပေါ့နော်ချဲလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီကြိုက်တဲ့နေရာကိုရွှေ့လို့ရရပေါ့နော်ပြီးရင်တော့အမှန်ချစ်ကလေးကိုနှိပ်လိုက်ပြီးရင်ဒီကောင်ကိုကျွန်တော်ကြိုက်တဲ့နေရာကိုတစ်ချက်ရွှေ့ထားလိုက်ပေါ့နော်ဟုတ်ပါပြီပြီးရင်ကျွန်တော်တို့ကဘာထက်လို့ရမှာလဲဆိုရင်ဒီစကလုံးကိုကျွန်တော်တို့အယောင်ပြောင်းမယ်အယောင်ပြောင်းဖို့အတွက်ကိုဒီမှာပေါ့နော်ဒီ color ဆိုတဲ့ဟာရှိရဲ့အကောင်ကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်တော့ဒီနေရာမှာမိတ်ဆွေတို့ထားမဲ့ color ကိုရွေးလိုက်ပေါ့နော်ကျွန်တော်ကတော့ဘာကိုထားမှာလဲဆိုလို့ရှိရင်ကျွန်တော်ကဒီအနက်ရောင်ကိုယူပါမယ်နော်ဒါဆိုရင်အနက်ရောင်ကိုတစ်ချက်လောက်နှိပ်လိုက်မယ်ပြီးရင်တော့ကျွန်တော်အမှန်ကြည့်လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်ဒါလေးကိုပြီးပြီနောက်ထပ်ကျတော့ကျွန်တော်ဘာထားလို့မှလဲဒီကောင်ကိုကျွန်တော်ကဒီ font ပုံစံကိုတစ်ချက်နည်းနည်းပြောင်းမယ်ဒါဆိုလို့ရှိရင်အပေါ်ဆွဲမယ်ဆွဲပြီးရင်ကျွန်တော်တို့ဒီမှာ font ပြောင်းဖို့အတွက်ကိုဒီမှာ font ဆွဲဟာကိုတစ်ချက်လောက်နှိပ်လိုက်နှိပ်လိုက်မယ်ဆိုရင်ဒီနေရာမှာကျွန်တော်ကဘယ်လိုမျိုးယူမှာလဲဆိုတော့ဒီကောင်ကိုတစ်ချက်လောက်ထားကြည့်ပါမယ်နော်ဒီကောင်တိတ်မလှပါဘူးเนาะဟုတ်ပြီကျွန်တော်ကဘယ်ဟာယူမှာလဲဆိုတော့ခဏလေးเนาะနည်းလေးလှတဲ့ဟာကိုတစ်ချက်လောက်ကျွန်တော်ရွေးလိုက်ပါမယ်ပြီးရင် OK ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်အခုဒီဟာကိုယူလိုက်ပါမယ်เนาะဒီစလုံးကိုယူလိုက်ပါမယ်ဒါဆိုရင်ကျွန်တော်ဒီတော့ထားလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ကဒါလေးပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့color လည်းပြောင်းလို့ပြီးသွားပြီ font လည်းပြောင်းလို့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဘာထားလို့ရမှာလဲဆိုတော့ဒီဖုန်းမှန်ကိုတစ်ချက်လောက်ထောက်လိုက်မယ်ဆိုတော့အခုလိုမျိုးပျောက်တော့မှာเนาะဟုတ်ပြီဒါမျိုးပျောက်တော့ပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ် shade တစ်ခုကိုထပ်ခေါ်မယ် shade ခေါ်ဖို့အတွက်ကိုကျွန်တော်ဒီအလဲဟာကိုတွားမယ်เนาะဒီအလဲကဟာပေါ့เนาะ A ဘေးနားမှာတစ်ချက်လောက်ထောက်လိုက်ပြီးရင်တော့ကျွန်တော်ဒီမှာ shade ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်လိုက်
အခုလိုမျိုး shape တစ်ခုရလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒါလေးကိုအမှန်ရှိပေးလိုက်ပြီးရင်တော့ကျွန်တော်တို့ဒါလေးကိုကျွန်တော်တို့ဇာလုံးပေါ်မှာဖုံးထားပါတော့အခုလိုမျိုးဖုံးထားလိုက်ပါအခုလိုမျိုးဖုံးထားလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဘာထပ်လို့ရမှာလဲဆိုလို့ရှိရင်ဒီကောင်ကိုအယောင်ပြောင်းမယ်နော်အခုဟာကိုအယောင်ပြောင်းဖို့တော့ကိုအပေါ်ဆွဲမယ်ဆွဲပြီးရင်ကျွန်တော်တို့ဒီမှာပေါ့နော် color ဆိုတဲ့ဟာရှိရဲ့အဲ့ color ကိုတစ်ချက်လောက်တွားပါမယ်ပြီးရင်တော့ကျွန်တော်တို့ဒီကောင်ကိုဖွင့်ပေးလိုက်ပြီဆိုလို့ရှိရင်ဒါကိုလည်းကျွန်တော်ကဘာအယောင်ကိုထားမှာလဲဆိုတော့ကျွန်တော်ကဒီအပြာရောင်ကိုပို့ကြိုက်တယ်ဒါကြောင့်မို့ကျွန်တော်အပြာရောင်ကိုပဲရွေးမယ်ပြီးရင်တော့ကျွန်တော်အမှန်ချစ်ပေးပါမယ်ဒါဆိုလို့ရှိရင်တော့ဒါလေးပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဘာထားလို့ရမှာလဲဆိုလို့ရှိရင်အယောင်ပြောင်းပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်ကိုအပေါ်ဆွဲလိုက်မယ်ဆိုလို့ရှိရင်ဒီမှာလူကောင်းရဲ့ဘေးနားမှာမတ်ဆိုပြီးတော့ရှိတယ်အဲ့ကောင်ကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်တော့အခုလိုမျိုးပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ဖော်ရမှာပေါ့နော်ဟုတ်ပြီကျွန်တော်တို့ကနုတ်ဖော်မှာဖြစ်တဲ့အတွက်ဒီတောင်းကိုတစ်ချက်လောက်နှိပ်လိုက်နှိပ်ပြီးတော့အပေါ်ကိုဆွဲလိုက်ပေါ့နော်ဆွဲပြီးတော့ကျွန်တော်တို့လိုအပ်တယ်လို့ကိုကျွန်တော်တို့ချိန်ပြီးတော့ထားလိုက်ပါဒီလောက်ထားမယ်ပြီးရင်အပေါ်ဆုံးဟာကိုတစ်ချက်နှိပ်ပြီးတော့ဒီဘက်ဘေးကိုတစ်ချက်ဖယ်ထားလိုက်ပါမယ်ဖယ်ထားတာမဟုတ်ပေါ့နော်ကျွန်တော်ဒီကောင်းကိုပဲတတန်းနဲ့ထားမယ်ပြီးရင်ကျွန်တော်ဒီအောက်ကိုဆက်ပြီးဒီနေရာကိုတစ်ချက်လောက်ထောက်မယ်နော်ထောက်ပြီးတော့ကျွန်တော်ဆွဲမယ်ဒီလိုဘေးနားကိုကျွန်တော်ဖယ်ထားမယ်ပြီးရင်အပေါ်ကိုကျွန်တော်တို့တစ်ချက်ဒီတောင်းကိုတစ်ချက်လောက်ပြန်ထောက်လိုက်ထောက်ပြီးတော့ဆိုလို့ရှိရင်ဒီဒေါနာကျွန်တော်ယူထားတဲ့ဟာကိုတစ်ချက်လောက်ဒီကောင်မဟုတ်ပါဘူးနောက်ထပ်တူလေးတစ်ခုရှိတယ်ဒီကောင်ကိုလည်းဒီဘေးနားမှာဖယ်ထားလိုက်ပြီးရင်ဒါလေးကိုကျွန်တော်တို့လိုအပ်တယ်လို့ပေါ့နော်ကျွန်တော်တို့လိုအပ်တဲ့ကနုတ်ပုံစံကိုကျွန်တော်တို့ယူပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ကဒီလောက်လောက်ယူလိုက်ပါမယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒါပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ယူမဲ့ကနုတ်ပုံစံကဒီပုံစံတိုင်းပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်လေးကိုတစ်ချက်ဖွင့်ပေးလိုက်အခုလိုမျိုးကျွန်တော်ပြီးတော့ဟုတ်ပြီဒါဆိုဒါပြီးတော့ပြီဆိုလို့ရှိရင်နောက်ထပ်ကျွန်တော်ဘာထုတ်လို့ရမှာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်လေးကို copy ယူမယ်ဒါဆိုရင်ဒီကျွန်တော်ဒီဟောပေါ့နော်ဒီ၄တောင်ကွက်နှစ်ထပ်ကိုထပ်ထားတဲ့ဟာကိုတစ်ချက်လောက်နှိပ်လိုက်အခုလိုမျိုးပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီဇာလုံးကိုအောက်ကိုတစ်ချက်နှိပ်လိုက်ဟုတ်ပြီပြီးရင်တော့ကျွန်တော်တို့ကအပေါ်ကိုနည်းနည်းဆွဲမယ်ပြီးရင်ကျွန်တော်ဒီတောက်ဒီကောင်ကိုလည်းကျွန်တော်ဒီဖက်ဟောပေါ့နော်ဒီဒီဟောပေါ့နော်မြားလေးခုရှိတဲ့အောင်တစ်ချက်လောက်ထောက်လိုက်ထောက်ပြီးတော့ဆိုလို့ရှိရင်ကျွန်တော်ဒီကောင်ကိုရွှေ့လိုက်ဟုတ်ပြီနော်ဒီကောင်ကိုကျွန်တော်တို့လိုအပ်တယ်လို့ရွှေ့ပေါ့နော်ကျွန်တော်တို့လိုအပ်တဲ့ကနုတ်ပုံစံကိုကျွန်တော်တို့ရွှေ့ပါမယ်ကျွန်တော်တို့ကဒီလောက်ယူပါမယ်ဟုတ်ပြီကျွန်တော်တို့လိုအပ်တာအဆင်ပြေသွားပြီဆိုရင်ကျွန်တော်တို့ကလွတ်လိုက်ပေါ့နော်လက်လွတ်လိုက်မယ်ဆိုရင်အခုလိုမျိုးပေါ်လာပါမယ်ဟုတ်ပြီအခုလိုမျိုးပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးမှာရှိတဲ့ကျွန်တော်ဒီအမှန်ချစ်ကလေးကိုတစ်ချက်လောက်ထပ်ပြီးထောက်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့လိုအပ်တဲ့ကနုတ်ပုံစံကျွန်တော်တို့ရရှိလို့လာပါပြီနော်ရရှိလို့လာပါပြီဒါပေမဲ့ကျွန်တော်ဒီနေရာမှာတစ်ချက်မိတ်ဆွေတို့ကိုကျွန်တော်ပြမယ်ဒီမှာဗျဒီတောက်မှာကျတော့မလှအောင်ဖြစ်နေဗျာနော်ဒီမှာဒီတောက်လေးကမလှအောင်ဖြစ်နေတယ်ဒါကြောင့်မို့ကျွန်တော်ဒီတောက်လေးကိုနည်းနည်းဖြတ်ပြပါမယ်နော်နည်းနည်းဖြတ်မယ်ဆိုတော့ကျွန်တော်ဘယ်လိုဖြတ်မှာလဲဆိုတော့ဖြတ်တဲ့ပုံစံလေးကြတော့ကျွန်တော်ဒီ shape ကိုတစ်ချက်ထပ်ပြီးခေါ်ပါမယ်ဒီကောင်မခေါ်ခင်မှာကျွန်တော်ဒီမှန်ကိုတစ်ချက်လောက်ထောက်လိုက်ပြီးရင်ကျွန်တော်တို့ကဒီအလဲဟာကိုလာပြီးရင်ဒီ shape ကိုတစ်ချက်ထပ်ပြီးခေါ်လိုက်ပါပြီးရင်တော့ကျွန်တော်အမှန်ချစ်ကလေးနဲ့ပေးပါဒါကိုဒီကျွန်တော်နည်းနည်းလေးတေးအောင်လုပ်ပေးမယ်ပြီးရင်ကျွန်တော်ဒီကောင်ကိုနည်းနည်းလေးစောင်းပြီးတော့ကျွန်တော်တို့မလိုအပ်တဲ့ဟာကိုဖြတ်ဖို့ပေါ့နော်ဒီနေရာကိုတစ်ချက်လောက်ကျွန်တော်ချိန်လိုက်ပါဒီလောက်နဲ့ကျွန်တော်ဖြတ်ပါတယ်ဒါဆိုလို့ရှိရင်တော့အခုလိုမျိုးလုပ်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီအပေါ်မှာရှိတဲ့ဒီဟောပေါ့နော်၄တောင်လေးကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်တော့ကျွန်တော်တို့ဒီအောက်မှာဒီကောင်ပေါ့နော်ဒီကောင်ကိုတစ်ချက်လောက်နှိပ်လိုက်ပြီးတော့ကျွန်တော်တို့ကဒီအပေါ်ဆုံးနှစ်ကွက်ကိုကျွန်တော်တို့နှိပ်လိုက်အမှန်ချစ်ပေးလိုက်ပေါ့နော်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီအလဲဟာကိုထပ်ပြီးနှိပ်လိုက်ပြီးရင်တော့ကျွန်တော်ဒီဘက်မှာရှိတဲ့ OK ကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်ကိုထပ်ပြီးတစ်ချက်ထပ်ပြီးနှိပ်လိုက်ပါနော်နှိပ်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်ကိုတစ်ချက်လောက်ဆွဲပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ဒီလူကောင်းတဲ့ဟာကိုတစ်ချက်လောက်နှိပ်လိုက်ပါပြီးရင်တော့ဒီကောင်ကိုကျွန်တော်တို့ဖွင့်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ဒါတော့အကုန်လုံးမရသေးပါဘူးเนาะဒါဆိုရင်ကျွန်တော်နည်းနည်းလေးတစ်ချက်နောက်ဆုတ်ပြီးတော့ကျွန်တော်တို့သူကအကုန်လုံးမရဘူးဗျဒီမှာเนาะအကုန်လုံးမရသေးဘူးเนาะကျွန်တော်ချိန်ထားလာမရသေးပါဘူးဒါကြောင့်မို့ကျွန်တော်တစ်ချက်လောက်ပြန်ပြီးတော့နောက်ဆုတ်လိုက်ပါမယ်เนาะခဏလေးစောင့်ပေးပါဟုတ်ပါပြီဒါဆိုလို့ရှိရင်တော့အခုတော့အဆင်ပြေတော့ပြီပေါ့နော်ဒီမှာအဆင်ပြေတော့ပါပြီအကုန်လုံးဖြတ်လို့အောင်ပြီတော့ပြီပေါ့နော်ဟုတ်ပြီဒါဆိုရင်ပြီးတော့ပြီဆိုရင်ကျွန်တော်အမှန်ချစ်ကလေးကိုတစ်ချက်တော့ထပ်ပြီးပေးပါပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာထပ်လို့ရမှာလဲဆိုလို့ရှိရင်ဒီကောက်ကိုကျွန်တော်တို့လိုအပ်တယ်လို့ကျွန်တော်တို့ချိန်ပေါ့နော်ကျွန်တော်တို့ဘယ်ဖက်ကိုလှည့်ချင်တာလဲပေါ့နော်ကျွန်တော်တို့လိုအပ်တဲ့ဖက်ကိုကျွန်တော်တို့လှည့်လို့ရပါတယ်ဥပမာဆိုရင်ကျွန်တော်ဒီပုံစံတိုင်းထားချင်တယ်ဆိုလို့ရှိရင်လည်းရပါတယ်ဒီပုံစံတိုင်းထားမှာလားဒါကတော့မိတ်ဆွေတို့စိတ်ကူးရှိတယ်လို့ကျွန်တော်တို့ကထားပြီးတော့ကျွန်တော်တို့လုပ်နိုင်မှာပဲဖြစ်ပါတယ်ကျွန်တော်တော့ဘယ်လိုထားမှာလဲဆိုတော့ကျွန်တော်ဒီလိုထားရအောင်နော်ဒီလိုထားပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံစံလေးနဲ့ယူပါမယ်ဆိုတော့ဒီကောင်ကိုကျွန်တော်နည်းနည်းလေးလောက်ချဲအောင်နော်ပြီးတော့ဒီကောင်လေးတင်းနေလို့နော်နည်းနည်းတင်းနေပါတယ်ကျွန်တော်ကဒီကောင်ကိုအပြည့်ယူလိုက်ပါနော်အပြည့်ယူလိုက်မယ်တိတ်ကိုကြိုက်လေးရဒါဆိုရင်ကျွန်တော်ဒီစာလုံးကိုနည်းနည်းတင်းရပါနော်ဒီစာလုံးကိုကျွန်တော်နည်းနည်းတင်းရပါမယ်တော်လာပါနော်တော်လာရင်လည်းပြီးရင်ဒါလေးကိုကျွန်တော်ကပြန်ရှင်းပါမယ်ပြီးတော့နည်းနည်းလေးစောင်းပြလိုက်ပါနော်ဒါတော့မဆိုဘယ်လိုလုပ်ပါမလဲဆိုတော့ဒါတော့ကိုယ့်ကိုချိန်ကြည့်လိုက်ပါနော်ဟုတ်ပြီကျွန်တော်ဒါတိုင်းတင်လာပြီပါဗျ
ပြီးရင်ကျွန်တော်ကဒီလိုမျိုးတစ်ခုထဲနဲ့လောက်တာကျွန်တော်တိတ်မလာတာဖြစ်တဲ့အတွက်ကျွန်တော်နောက်ထပ်တစ်ခုကိုထပ်ပြီးယူမယ်ဒီကောက်ကိုဒီကနုတ်ကိုကျွန်တော်ထပ်ပြီးပွားမယ်ပွားဖို့အတွက်ကိုကျွန်တော်ဒီမှာရှိတဲ့ copy ကိုတစ်ချက်လောက်နှိပ်လိုက်နှိပ်လိုက်မယ်ဆိုရင်နောက်တစ်ခုထပ်ပြီးပေါ်လာတာပေါ့နော်ဟုတ်ပြီပေါ်လာပြီဆိုရင်တော့ကျွန်တော်ဒီနေရာကိုကျွန်တော်နည်းနည်းလေးဒီလောက်ပေါ့နော်ဒီလောက်ယူလိုက်ပါမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီအပေါ်ကဟာကိုနော်ဒီအပေါ်ကဟာကိုလဲခဏလေးနော်ဒီကောက်အောင်လဲရွှေ့ရတာအဆင်မပြေဘူးဗျဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီလောက်ယူပါမယ်ဘယ်လိုလဲမသိပါဘူးဗျာဘယ်ဟာတိဒါတွေပဲလာပြီးမိနေဗျဟုတ်ပြီနော်ခဏလေးစိတ်ရှည်ရှည်နဲ့ကျွန်တော်တို့ logo လေးဆွဲတာကြတော့စိတ်ရှည်ရပါတယ်ဗျစိတ်ရှည်ရတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ကဒီပုံစံနဲ့ယူမယ်ဟုတ်ပြီဒီပုံစံနဲ့ယူမယ်ဆိုတော့အခုပုံစံကြတော့သူကတိတ်ပြီးမလာသေးပါဘူးနော်မလာသေးတာဖြစ်တဲ့အတွက်ကျွန်တော်တို့လာဖို့အတွက်ကိုဘယ်လိုထပ်လုပ်ရမှာလဲဆိုတော့အခုကျွန်တော်တို့ဒါလေးကိုကျွန်တော်တို့နောက်ထပ်ပုံစံတစ်ခုထပ်ပြီးဖော်ရမှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီနေရာကိုတစ်ချက်တော့ထပ်ပြီးနှိပ်လိုက်ပါနော်ထပ်နှိပ်လိုက်နှိပ်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီအောက်ကိုတစ်ချက်တွားပေါ့နော်ဒီအလဲဟာကိုတစ်ချက်ထွားပြီးထပ်ပြီးတွားမယ်ပြီးအပေါ်ကနှစ်ခုကိုဒီနှစ်ခုကိုကျွန်တော်တို့ကတစ်ခုတည်းဖြစ်တော့အောင်ကျွန်တော်တို့ကခြုံပေးရမှာပေါ့နော်ဟုတ်ပြီဒါပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်းကိုအလဲကဟာကိုပဲထပ်ပြီးနှိပ်ပေးလိုက်ပါနော်ပြီးရင် okay ကိုနှိပ်ပေးပါပြီးဆိုလို့ရှိရင်တော့ဒီအပေါ်ကဟာကိုထပ်ပြီးနှိပ်ပေးလိုက်ပါနော်ပြီးတော့ပြီဆိုရင်ကျွန်တော်တို့ကအခုကျတော့ဒီကောင်းကိုတို့ကဒီမှာပေါ့နော်ဒါတစ်ခုတည်းဖြစ်သွားပြီပေါ့နော်တစ်ခုတည်းဖြစ်သွားပြီကြိုက်တယ်လို့ကျွန်တော်တို့ချိန်လို့ရပြီပေါ့နော်ဟုတ်ပြီနောက်ထပ်ကျတော့ကျွန်တော်ဘာထားလို့ရမှာလဲဆိုရင်အပေါ်ကိုဆွဲပါဆွဲပြီးတော့ပြီဆိုလို့ရှိရင်ဒီ stock ကိုတစ်ချက်လောက်နှိပ်လိုက်ပါနော်ဒီ stock ကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်ဒီ bar လေးကိုတစ်ချက်ဖွင့်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ကဒီအောက်ကဟာကိုကျွန်တော်တို့ကနည်းနည်းလေးကျွန်တော်တို့လိုအပ်တယ်လို့ကျွန်တော်တို့ကချိန်ပေးလိုက်ပါနော်ကျွန်တော်ကဒီလောက်ယူလိုက်ပါမယ်နော်ဟုတ်ပြီပြီးရင်အမှန်ချစ်ကလေးပေးပါပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဘာထပ်လို့ရမှာလဲဆိုတော့ကျွန်တော်တို့ကဒီအပေါ်ကဟာကိုထပ်ပြီးနှိပ်ပါနော်ဒီအပေါ်ကဟာကိုတစ်ချက်ထပ်ပြီးနှိပ်ပါနှိပ်ပြီးတော့ပြီဆိုလို့ရှိရင်အောက်ကဟာကိုတစ်ချက်ထပ်ပြီးနှိပ်ပါနော်ပြီးရင်တော့ကျွန်တော်တို့ကဒီနှစ်ကွက်လုံးကိုအမှန်ချစ်ပဲပြီးရင်အလဲကဟာကိုထပ်ပြီးနှိပ်ရပါနော်အမှန်ချစ်ပေးနာကဟာကိုတစ်ချက်နှိပ်ပါပြီးရင် okay ကိုနှိပ်ပေးလိုက်ပါနော်ဒါဆိုရင်တော့အခုဟာကိုလည်းကျွန်တော်တို့ကဒီအပေါ်ကဟာကိုထပ်ပြီးနှိပ်ပေးလိုက်ပါနော်အပေါ်ကဟာထပ်ပြီးနှိပ်ပေးလိုက်ဒါဆိုရင်အခုကျွန်တော်ဒီဇာလုံးရောကနုတ်ရောသူကတစ်ခုတည်းဖြည့်သွားပြီပါနော်ဟုတ်ပြီတစ်ခုတည်းဖြည့်သွားပြီဆိုတော့ကျွန်တော်တို့ဘာထားလို့ရမှာလဲဆိုရင်ကျွန်တော်တို့ဒီကောင်းကိုထပ်ပြီးနှိပ်ပေးပါနော်ဒီလူကောင်းပုံစံကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်တော့ဒီဘားလေးကိုဖွင့်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ကပုံစံလေးကလာတော့ပြီပေါ့နော်ဟုတ်ပြီလာတော့ပြီဆိုတော့ကျွန်တော်တို့ကဘာထပ်လုပ်ရမှာလဲဆိုလို့ရှိရင်ဒီကောင်းကိုနည်းနည်းလေးပြင်လိုက်ပါဦးမယ်နော်တလောက်ထားပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒါလေးပြီးတော့ပြီဆိုတော့ကျွန်တော်တို့ဘာထပ်လုပ်ရမှာလဲဆိုတော့ကျွန်တော်တို့ကအမှန်ချစ်ပေးလိုက်ပေါ့နော်အမှန်ချစ်ပေးလိုက်ပါဒါဆိုရင်အမှန်ချစ်တော့ပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒါလေးကိုဘာထပ်လုပ်ရမှာလဲဆိုတော့ကျွန်တော်တို့အပေါ်ဆွဲလိုက်ပေါ့နော်အပေါ်ဆွဲမယ်ဆွဲပြီးရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီ shadow ကိုတစ်ချက်လောက်နှိပ်ပါဒီ shadow နော် shadow ကိုတစ်ချက်လောက်နှိပ်လိုက်ပြီးရင်တော့ဒီကောင်းလေးကိုဖွင့်ပေးလိုက်ပေါ့နော်ဖွင့်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်းပေါ့နော်ဒါလေးကိုကျွန်တော်တို့လိုအပ်တယ်လို့ချိန်နည်းနည်းချိန်ကြည့်လိုက်ပေါ့နော်ကျွန်တော်တို့စိတ်ထဲမှာဘယ်ဟာပူလာလဲပေါ့နော်ဒါနည်းနည်းလေးချိန်ကြည့်လိုက်ပါနော်ကျွန်တော်ကဒီကောင်းကိုဒါလောက်ပြန်ယူလိုက်ပါမယ်နော်တအားများတော့တူပဲနော်ဒါလောက်ယူလိုက်ပါမယ်အခုကျွန်တော်တို့ဒီလောက်ပြတဲ့ဗီဒီယိုဖိုင်ကနည်းနည်းလေးရှည်မြင်ဗျဘာလို့လဲဆိုလို့ရှိရင်တခြားကျွန်တော်တွေ့တလောက်ပေါ့နော် YouTube မှာတင်ထားတာတွေ့တလောက်တော့နိုင်ငံခြားသားတွေပဲဖြစ်ဖြစ်ဒီကျွန်တော်တို့မြန်မာနိုင်ငံမှာပဲဖြစ်ပေါ့နော်အခုလိုမျိုးအသေးစိတ်ဘယ်သူမှမရှင်းပြဘူးပေါ့နော်ဒီလိုမျိုးပဲဒီလုံးလေးတွေနဲ့နောက်ကနေလိုက်ပြီးတော့အမြန်ဆုံးပဲပြပြလိုက်တာပေါ့နော်အသေးစိတ်အခုလိုမျိုးတစ်ခုချင်းစီလိုက်ပြီးပြောပေးတာမဟုတ်ပေါ့နော်အခုလိုမျိုးသူတို့မှလည်းဒီအခုလိုမျိုးဗီဒီယိုဖိုင်ရှည်မှာကြောက်လို့လားတော့မသိဘူးပေါ့နော်အခုလိုမျိုးပြောပြလိုက်မယ်ဆိုလို့ရှိရင်ဒါတော့ဗီဒီယိုဖိုင်တိုင်းမှာဒါတော့ရှည်မှာပဲဟုတ်ပြီနော်ဒါဆိုရင်ကျွန်တော်နောက်ထပ်တစ်ခုထပ်ပြီးချိန်ကြည့်ပါမယ်နော်အောက်ကဟာကိုလည်းနည်းနည်းလေးချိန်လိုက်ပါမယ်တလောက်ယူလိုက်ပါမယ်နော်ဟုတ်ပြီပြီးရင်ကျွန်တော်တို့ကဘာထပ်လုပ်ရမှာလဲဆိုတော့ခဏလေးနော်ကျွန်တော်ဒီကောက်ကိုတလောက်ထားပိုကောင်းအောင်နော်ဟုတ်ပြီဒါဆိုရင်ဒါလေးကိုကျွန်တော်တို့ပြီးတော့ပြီဆိုတော့ဘာထပ်လုပ်ရမှာဆိုအမှန်ချစ်ကလေးပေးပါနော်ဒီအမှန်ချစ်ကလေးတစ်ချက်ပေးပါပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်ဆုံးမှာရှိတဲ့ဒီ import ဆိုတဲ့ဟာကိုချက်အောင်နှိပ်လိုက်ပေါ့နော်နှိပ်ပြီးတော့ဆိုလို့ရှိရင်ဒီကောင်းကိုလည်းကျွန်တော်တစ်ချက်လောက်ဖွင့်ပေးလိုက်ပါဖွင့်ပေးလိုက်ပြီဆိုလို့ရှိရင်တော့အခုလိုမျိုးမိတ်ဆွေတို့မြင်တွေ့ရတဲ့အတိုင်းပါပဲဒီကောင်းကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့ချိန်ကြည့်ရမှာပေါ့နော်ဒီကောင်းကိုလည်းကျွန်တော်တို့ချိန်ကြည့်လို့ရတယ်
နော်ဒီကောင်းကိုလည်းကျွန်တော်တို့ချိန်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ဒီကောင်းကိုမချိန်ခင်မှာဒီကောင်းကိုကျွန်တော်30 40ပတ်ဝန်းကျင်ပဲထားမယ်ပြီးရင်ဒီအောက်ကိုကျွန်တော်တစ်ချက်လောက်နည်းနည်းလေးချိန်ကြည့်ပါဘောနော်ဘယ်လောက်လောက်မှပို့ပြီးတော့လှမလဲပေါ့နော်ဒီကောင်းကိုကျွန်တော်က90လောက်နော်90နည်းနည်းပဲကြုံမယ်ဒီကောင်းကိုလည်းကျွန်တော်တို့နည်းနည်းလေးလောက်ကြည့်ပါမယ်ကျွန်တော်အနေနဲ့တော့90ကျော်ပဲထားတာကောင်းတာပေါ့နော်ဟုတ်ပြီနောက်ထပ်တစ်ခုထပ်ပြီးကြည့်မယ်ဒါတော့မိတ်ဆွေတို့ရွေးထားတဲ့အယောင်ပုံမူတည်ပြီးတော့ဒီနေရာမှာမိတ်ဆွေတို့ပြောင်းတဲ့အခါမှာသူကပြောင်းနေမှာပေါ့နော်ဟုတ်ပြီကျန်တဲ့ဟာတွေကကြတော့ဒီလောက်ပဲယူထားပါမယ်ပြီးရင်အမှန်ချစ်ကလေးပေးပါဟုတ်ပြီဒါတခုပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဘာထားလို့ရမှာလဲဆိုတော့ကျွန်တော်က background ချိန်လိုက်ပါမယ်နော်ဒါတော့နည်းနည်းလေးကြည့်လို့လှတော့ပါတော့ဟုတ်ပြီ background ချိန်ဖို့အတွက်ကိုကျွန်တော်မှာဒါ download ဆွဲထားတဲ့ background လေးရှိပြီเนาะကျွန်တော်ဒီ background ကိုမကြိုက်ပါဘူးကျွန်တော် download ဆွဲထားတဲ့ရှိတာဖြစ်တဲ့အတွက်ဒီအပေါင်းလက္ခဏာကိုတစ်ချက်လောက်ကျွန်တော်နှိပ်လိုက်ပါမယ်ပြီးတော့ဒီ from gallery ကိုတွားမယ်ပြီးတော့ကျွန်တော်ဒီ download ယူထားတဲ့ဟာကိုတစ်ချက်လောက်ကျွန်တော်တွားပြီးတော့ယူပြပြပါမယ်သူကဘယ်နားမှာရှိမလဲဆိုတော့image ကိုတော့တွားမယ်ပြီးရင် from logo ဆိုတဲ့ဟာပေါ့နော်ဒီကောင်းကိုကြတော့ကျွန်တော်ဘယ်ဟာယူပြမလဲဆိုတော့ဒီကောင်းကိုယူမယ်ပြီးရင် select ကိုတွားပါမယ်နော်ဟုတ်ပြီကျွန်တော်တော့ဒါယူမယ်ဒါဆိုရင် image လေးပေးပါမယ်ပြီးရင်တော့ကျွန်တော်ကဒီဒါလေးကိုဒါလေးကိုကျွန်တော်တို့နည်းနည်းโอเคဒါဆိုလို့ရှိရင်ကျွန်တော်ကဒီကောင်းုံနဲ့ကျွန်တော်တို့ကဒီ background လောက်မှာဖြစ်တဲ့အတွက်ပြီးရင်ကျွန်တော်တို့ကဒီနေရာကိုတစ်ချက်လောက်နှိပ်လိုက်ပေါ့နော်ဒီ၄တောင်ဟာတစ်ချက်လောက်နှိပ်လိုက်ပြီးရင်ကျွန်တော်တို့ကဒီဘေးနားကိုတစ်ချက်လောက်ဆွဲလိုက်ပါနော်ဒီဘေးနားကိုတစ်ချက်လောက်ဆွဲလိုက်ပါဒီကောင်းကိုတစ်ချက်လောက်ဆွဲလိုက်ဆွဲပြီးတော့အောက်ကိုပို့လိုက်ဒါဆိုရင်အခုလိုမျိုးဖြစ်သွားပြီပေါ့နော်ဟုတ်ပြီကျွန်တော်တို့ပြီးရင်ဒါလေးကိုတစ်ချက်ထပ်ပြီးနှိပ်ပေးပါဒါဆိုရင်ကျွန်တော်တို့က logo ကတော့ကျွန်တော်ဒီပေါ်ရောက်လာပြီပေါ့နော်ပြီးရင်ကျွန်တော်ပြန် change ကြည့်လိုက်ပေါ့ကျွန်တော်တို့ add လို့ပြန် change ကြည့်လိုက်ပါဒါတော့မှကျွန်တော်အယောင်လေးရွေးထားတာနည်းနည်းလေးဟိုဖြစ်တာပေါ့နော်တိတ်ပြီးတော့ကြည့်လို့မလောက်ဖြစ်နေနော်ဒီစလုံးကနည်းနည်းလေးဒါကတော့ဟိုအနက်ရောင်လုံးဝနက်လုံးတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒါပြီးပြီဆိုလို့ရှိရင်လုံးဝ logo ပုံစံလုံးဝ design ဖြစ်တော့မှာနော်နိုင်ငံခြား design တွေပေါ့နိုင်ငံခြား logo တွေလုပ်တဲ့ design ပေါ့နော်ဟုတ်ပြီဒါလေးကိုကျွန်တော်နည်းနည်းလေးပြန်ချုပ်မယ်ပြန်ချဲ့မှာပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်တို့စာလေးအနည်းငယ်ပြန်ထည့်မယ်နော်စာလေးထည့်ဖို့အတွက်ကိုကျွန်တော်ဒီ A ကိုတစ်ချက်လောက်ထပ်ပြီးတွားမယ်ပြီးရင် tag ကိုထပ်ပြီးတွားပါမယ်ပြီးရင်ခဲတံကိုတစ်ချက်နှိပ်ပါဒါလေးကိုကျွန်တော်တို့ကပြီးရင်ကျွန်တော်ကဘာရေးမှာလဲဆိုတော့ဒီနေရာမှာကျွန်တော်ဘာရေးမှာလဲဆိုတော့creative ရေးလိုက်မယ်ပြီးထိုင်ကိုပေးလိုက်ပါမယ်ပြီး okay ကိုပေးပါပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာထားလို့ရမှာလဲဆိုတော့ဒီကောင်လေးကိုကျွန်တော်အောက်ကိုပို့မယ်ပြီးရင်တော့ဒီကောင်ကိုကျွန်တော်တို့ဖောင်းလေးနည်းနည်းပြောင်းမယ်ဖောင်းပြောင်းဖို့အတွက်ကိုအပေါ်ဆွဲမယ်ပြီးဖောင်းကိုတွားမယ်ပြီးတော့ဒီဖောင်းကြတော့ကျွန်တော်တို့ကဘယ်လိုယူမှာလဲဆိုလို့ရှိရင်ဒီကောင်ကိုယူမှာပေါ့နော်ဟုတ်ပြီပြီးရင် okay ကိုနှိပ်ပါမယ်ဒါကိုကျွန်တော်တို့ကဘာထားလို့ရမှာလဲဆိုရင်ကျွန်တော်ဒီအပေါ်ကိုနည်းနည်းဆွဲမယ်ပြီးရင်ကျွန်တော်ဒီမှာပေါ့နော်ဒီကောင်ကိုတစ်ချက်နှိပ်ပါနော်ဒီကောင်ကိုတစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်ဒီကောင်ကိုဒီတစ်လောက်လောက်နည်းနည်းဆွဲဆန့်ပေးလိုက်ပါနော်ပြီးအမှန်ချစ်ပေးလိုက်ပြီးတော့ကျွန်တော်တို့ site နည်းနည်းပြောင်းမယ် site ကဒီနှလုံးကိုတွားမယ်ကျွန်တော်တို့ကဒီကောင်ကိုတစ်လောက်ထားပါမယ်ပြီးရင်အမှန်ချစ်ပေးမယ်ဒါတော့မှကျွန်တော်ဖောင်းပြောင်းထားတာတိတ်မဟုတ်သေးပါဘူးเนาะဒါဒီဖောင်းမဟုတ်သေးဘူးနောက်ထပ်ဖောင်းတစ်ခုရှိပါသေးတယ်ဗျเนาะဒီကောင်မဟုတ်ပါဘူးဒီကောင်ဖြည့်ပြရပါမယ်ဟုတ်ပြီဒါဆိုရင် okay ပေးပါပြီးတော့ဒီကောင်ကိုလည်းကျွန်တော် stock လေးနည်းနည်းလေးပေးပါမယ်เนาะပြီးရင်ဒီကောင်ကိုဖွင့်ပေးပါမယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒါဆိုရင်ပြီးပါပြီဒါလေးကိုကျွန်တော်တစ်လောက်ထားပါမယ်ပြီးရင်အမှန်ချစ်ပေးပါဒါဆိုရင်တော့ပြီးပြီပေါ့เนาะဟုတ်ပြီဒါလေးကိုကျွန်တော်တို့ကအခုဆိုလို့ရှိရင်ကျွန်တော်တို့ logo လေးတစ်ခုကျွန်တော်တို့အောင်မြင်စွာရရှိသွားပြီပေါ့နော်ဒါလေးကိုကျွန်တော်တို့စစ်မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်ကနေစစ်ပါမှာလဲဆိုတော့ဒီကောင်းကိုတစ်ချက်လောက်နှိပ်လိုက်ဒီ cut ပုံစံလေးကိုနှိပ်လိုက်ပြီးရင်အောက်ကတစ်ချောင်းကိုနှိပ်လိုက်ပါနော်ပြီးတော့ကျွန်တော်တို့ကဒီကောင်းကို PNG နဲ့ထားလို့ရဒီကောင်းကိုလည်းထားလို့ရတယ်ဒါပေမဲ့ site ကတော့ကျွန်တော်ရွေးရမှာနော်ဒီကောင်းကိုတစ်ချက်နှိပ်လိုက်နော်ဒီမှာတစ်ချက်လောက်နှိပ်လိုက်ပါပြီးရင်ကျွန်တော်ဒီအောက်ဆုံးကိုဆွဲပါဒီမှာ ultra ဆိုတဲ့ဟာကိုယူလိုက်နော်ဒါဆိုလို့ရှိရင်ဒါကတော့လုံးဝကြီးမှာပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်တို့က save နှိပ်လိုက်ပါ save to gallery ပေါ့နော်အဲ့ကောင်ကိုတစ်ချက်လောက်နှိပ်လိုက်ကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ဖုန်းထဲမှာဒါစစ်ပြီးတော့ဖြည့်သွားပြီဟုတ်ပါပြီဒါဆိုလို့ရှိရင်တော့မိတ်ဆွေတို့ဒီ logo ရေးဆွဲတဲ့နည်းလမ်းလေးတွေကိုမိတ်ဆွေတို့ဒါတည်သွားပြီလို့ထင်ပါတယ်ခုဗီဒီယိုဖိုင်ကိုကြည့်ပြီးတဲ့နောက်ပိုင်းမှာမိတ်ဆွေတို့အတွက်အကျိုးသုံးတဲ့ရတယ်ဆိုလို့ရှိရင်တော့ဗီဒီယိုဖိုင်ရဲ့ comment မှာ yes လို့ရေးပြီးတော့အားပေးခဲ့ကြပါအောင်နောက်ဗီဒီယိုဖိုင်တွေမှာကျွန်တော်တို့ဘယ်လိုမျိုးအကြောင်းအရာလေးတွေကိုပြန်လည်တင်ဆက်ပေးအောင်ပါလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ဒီညမှာတောင်းဆိုရင်ဗီဒီယိုဖိုင်လေးကိုဆုံးတက်လိုက်ပါတယ်ခင်ဗျာအားလုံးကိုပဲကျေးဇူးတင်ပါတယ်